ှာဖြစ်ပွားနေတဲ့ပြည်တွင်းစစ်ဟာနှစ်ပေါင်း80ကျော်အထိကြာခဲ့ပြီဖြစ်ပေမဲ့ဒီကနေ့အထိမပြီးဆုံးသေးတဲ့အပြင်လက်နက်ကိုင်အဖွဲ့အစည်းအတွက်ကလည်းပိုများလာသလိုပဋိပက္ခနယ်မြေတွေကျပြန့်လာပြီးပြင်းထန်တဲ့တိုက်ပွဲတွေပိုများလာတာကိုတွေ့ကြရမှာဖြစ်ပါတယ်။ဒီပဋိပက္ခကြီးဟာစန့်ကျင်ဘက်အဖွဲ့နှစ်ခုရဲ့ပဋိပက္ခမဟုတ်ဘဲမြန်မာစစ်တပ်နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေဆရာနာရှင်စနစ်ကိုစန့်ကျင်တောင်းလှန်နေတဲ့လက်နက်ကိုင်အဖွဲ့တွေရဲ့ကြီးမားတဲ့ပဋိပက္ခကြီးဖြစ်ပါတယ်။ဒါကြောင့်ဆရာနာရှင်စနစ်ကိုတောင်းလှန်နေကြတဲ့အဖွဲ့အစည်းတွေကြားကဘေးတိုက်ပဋိပက္ခနဲ့ပတ်သက်တဲ့ကိစ္စအဝဝတွေ reconciliation ကိုအထောက်အကူပြုစေနိုင်တဲ့အကြောင်းကိစ္စတွေကိုမဇီမာကနေထုတ်လွှင့်ပေးမယ်အခုအစီအစဉ်မှာဆွေးနွေးတင်ဆက်သွားမှာဖြစ်ပါတယ်။ဒီအစီအစဉ်မှာတန်လွင်ခက်မီဒီယာရဲ့တာဝန်ခံအယ်ဒီတာဖြစ်တဲ့ဒေါ်စုမြတ်နဲ့ဝါရှင်သတင်းသမားတအူးဖြစ်တဲ့ဦးတိုးစော်လတ်တို့ကအဓိကဆွေးနွေးသွားမှာဖြစ်ပြီး host အနေနဲ့ကျွန်မညီပြေဆောင်ကပါဝင်တက်ဆက်သွားမှာဖြစ်ပါတယ်။ဟုတ်ကဲ့မင်္ဂလာပါမဆုမြတ်နဲ့ဦးတိုးစော်လတ်ရေမင်္ဂလမာင်္ဂပလါာပဗါျရှင်။ဟုတ်ကဲ့မင်္ဂလာပါရှင်။ဒီစစ်ကောင်စီကအာဏာသိမ်းထားတဲ့၃နှစ်တာကာလအထိမှာပေါ့နော်စစ်အာဏာရှင်စန့်ကျင်ရေးကိုပြုလုပ်ကြတဲ့မြန်မာအတိုက်အခံတွေပါဝင်တဲ့ဆွေးနွေးပွဲတစ်ရက်ကိုပြီးခဲ့တဲ့စနေတနင်္ဂနွေနေ့2ရက်ကထိုင်းလွှတ်တော်မှာပထမအ우ဆုံးအကြိမ်ကျင်းပခဲ့တယ်ပေါ့နော်ဆိုတော့ဒီဆွေးနွေးပွဲကိုထိုင်းလွှတ်တော်ကဥဆောင်ကျင်းပခဲ့တဲ့အတွက်ဒီကြေပြန့်လာတဲ့မြန်မာနိုင်ငံရဲ့ပဋိပက္ခအပေါ်အလေးထားမှုအတိုင်းအတာကိုမြင်တွေ့နိုင်မယ်ထင်ပါတယ်ဆိုတော့ဒါကြောင့်ပေါ့နော်ဒီကနေ့ကျွန်တော်တို့ရဲ့အစီအစဉ်မှာဒီဆွေးနွေးပွဲနဲ့ပတ်သက်တဲ့အမြင်သဘောထားတွေကိုဆွေးနွေးပြသကြစေချင်ပါတယ်ရှင်โอเคဆိုတော့ဒီနေ့အစီအစဉ်ကိုတော့ကျွန်မဦးတိုးစောလက်ကိုအရင်အလှည့်ပြီးတော့ပေးပြီးတော့ပဲမေးလိုက်ချင်ပါတယ်ရှင့်ဆိုတော့ဒီဆက်အာနာတင်ထားပြီးလို့ပေါ့၃နှစ်အကြာမှာမြမအရေးနဲ့ပတ်သက်တဲ့ဆွေးနွေးပွဲတစ်ရက်ကိုပြီးခဲ့တဲ့ရက်ပိုင်းကဒီထိုင်းလွှတ်တော်မှာပထမဆုံးကြိမ်ကျင်းပခဲ့တယ်ဒီဆွေးနွေးပွဲမှာစစ်ကောင်စီကိုခုခံတောင်းဆိုနေကြတဲ့အဖွဲ့အစည်းတွေလည်းပါတာကိုတွေ့ရတယ်ပေါ့ဆိုတော့ဒီအနေအထားမျိုးကနှစ်ပေါင်း80ကျော်ကြာပြည်တွင်းစစ်သမိုင်းမှာတခါမှမမြင်ရဘူးတဲ့မြင်ကွင်းမျိုးလည်းဖြစ်တယ်ဆိုတော့လေဒီကိစ္စဟာအဖွဲ့ဝင်နိုင်ငံတွေရဲ့ပြည်တွင်းရေးကိုဝင်မဆွတ်ဘူးဆိုရဲပေါ့အာဆီယံရဲ့မူပေါင်ကနေခွဲထွက်လှုပ်ဆောင်မှုလို့ပြောလို့ရနိုင်မလားတို့ဆိုလည်းဟုတ်အရင်တော့ကျွန်တော်တို့ ASEAN မူပေါ့နော် non interference မဟုတ် constructive engagement ကျွန်တော်ထင်တယ်အဲ့မူကတော့မရှိတော့တာလုံခဲ့တဲ့၃နှစ်တည်းရဗျာဟုတ်ဆိုတော့အာဏာသိမ်းပြီးတည်းကစစ်ကောင်စီရဲ့ကိုစားပြုမှုကိုသူတို့ပေးမတတ်ဘူးအစ်စ်နိုင်အရာရှိပဲပေးတတ်တယ်အဲ့ကမြန်မာဆိုတဲ့ခုံသူကအလွတ်ထားတယ်အခုကထိုင်းကလုတ်တာထိုင်းကလုတ်တော့ ASEAN ကထိုင်းရဲ့နိုင်ငံပေါ့နော် ASEAN နဲ့လည်းဆိုင်တယ်လို့ထိုင်းကလုတ်တာကြတော့မြန်မာပြည်ရဲ့အာဏာသိမ်းမှုတံအခမ်းဆုံးအခမ်းအဆုံးကထိုင်းဖြစ်နေတာ哦ဘာဖြစ်လို့လဲဆိုတော့အာဏာသိမ်းတော့လည်းဟိုလူတွေပိုပြေးလာတဲ့ဥပမာကရင်နယ်မြေမှာကြည့်လေအာဏာမသိမ်းခင်တော့ဒုက္ခသည်နှစ်သိမ်းရှိတယ်အခု9သိမ်းကျော်သွားပြီအဲ့လိုပဲအခု conscription law ပေါ့ဗျာစစ်မှုမတမ်းမနေရဥပဒေကြောင့်လည်းထပ်ပြီးတော့ပြေးလာအောင်မယ်အဲ့တော့ထိုင်းအနေနဲ့ကတော့ဟိုငโกတွေကသူများနိုင်ငံရေးဝင်မဆွတ်ဘူးဆိုတာအဲ့လိုနေလို့မရတော့ဘူးသူရဲ့လှုပ်တဲ့လှုပ်တော့ကော်မတီကကျွန်တော်ကိုယ်တိုင်သွတ်တက်ပါတယ်လှုပ်တော့ကော်မတီကဟိုနည်းနည်းပါလုံခြုံရေးနဲ့နှက်ဆက်ရေးကလှုပ်တော့ကော်မတီကဥဆောင်ပြီးလှုပ်တာပါအဲ့တော့ဒီဟာဒီမြန်မာပြည်ရဲ့အာဏာသိမ်းတာပြည်တွင်းရေးတဲ့မောက်တော်ပဲနဲ့အိမ်နီးချင်းလိုနိုင်ငံဖြစ်တဲ့ထိုင်းမှာသူ့ရဲ့လုံခြုံရေးနဲ့နှက်ဆက်ရေးကပါထိခိုက်လာတော့သူကဝင်မဆွတ်ဖက်လို့တော့မရတော့ဘူးမဆွတ်ဆွတ်ဖက်တယ်ဆိုတာတဲ့ဒီကိစ္စကိုအလေးအနက်ထားပြီးတော့ဆွေးနွေးရမယ့်ကိစ္စတခုဖြစ်လာအဲ့ဒါကြောင့်မလို့လောက်တာတော့ဟို move forward အတိုက်ခံတယ်ဒါပေမဲ့သူကလွတ်တော် procedure ဖြစ်တဲ့အတွက်လွတ်တော်ကနေသူတို့ရဲ့ရှာဖွေတွေ့ရှိမှုနောက်ရှေ့ဆက်ပြီးတော့အစိုးရစီကိုပြန်ပြီးတင်ပြလိမ့်မယ်အဲ့သူ project ပါတယ်လောက်တဲ့ parliamentary committee ကိုကလုံခြုံရေးနဲ့နှက်ဆက်ရေးကဟိုကင်ထားတဲ့ဟို Ramsey တို့ကနေလောက်တယ်ဆိုတော့ဒီဥစ္စာဟာအချောင်းပြောတဲ့သူ့ရဲ့ပြည်တွင်းရေးမဆွတ်ဖက်ဘူးဆိုတဲ့မူကြောင်းတော့မဟုတ်ပါဘူးသူ့ရဲ့ပြည်တွင်းရေးကိုထိခိုက်လာတဲ့အတွက်သူ့ရဲ့ပြည်တွင်းရေးအတွက်ဒါဟာစိုးရိမ်စရာရှိလာတဲ့အတွက်လောက်တဲ့ဝဲလို့ပဲပြောပြရစေခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်။ကျွန်မအခုမဆုမြတ်ကိုမေးချင်တာပေါ့နော်။ဒီဆွေးနွေးပွဲကိုထိုင်းလွှတ်တော်ကဥဆောင်ကျင်းပခဲ့တာလို့သိရတယ်။မူလကဒီဆွေးနွေးပွဲမှာထိုင်းနိုင်ငံခြားရေးဝန်ကြီးကမိန့်ခွန်းပြောမယ်လို့အစီအစဉ်မှာပါပေမဲ့ဟိုစစ်ကောင်စီနိုင်ငံခြားရေးကဒီဆွေးနွေးပွဲကိုပြင်းပြင်းထန်ထန်ကန့်ကွက်စာပို့ခဲ့လို့ထိုင်းနိုင်ငံခြားရေးဝန်ကြီးအနေနဲ့မိန့်ခွန်းမပြောတော့ဘူးဖြစ်သွားတယ်ပေါ့နော်။ဆိုတော့ဒီဆွေးနွေးပွဲကိုထိုင်းအစိုးရကတာဝန်ယူလုပ်တာမျိုးမဟုတ်ပေမဲ့ထိုင်းလွှတ်တော်ထဲမှာကျင်းပတယ်ပြောမြန်မာအတိုက်ခံတွေရလဲပါဝင်ခွင့်ရရဲဆိုတော့လေဒီဆွေးနွေးပွဲကြောင့်ပေါ့မြန်မာထိုင်းဆက်ဆံရေးကိုရိုက်ခတ်မှုများရှိလာနိုင်မလားထိုင်းမြန်မာဆက်ဆံရေးလို့ပြောမယ်ဆိုလို့ရှိရင်လက်ရှိအာဏာသိမ်းစစ်တပ်နဲ့ဆက်ဆံရေးရယ်နောက်ပြီးတော့ဒီအဖွဲ့အစည်းကိုလက်မခံတဲ့အတိုက်ခံအုပ်စုတွေနဲ့ဆက်ဆံရေးရယ်နောက်တစ်ခုကမြန်မာနိုင်ငံသားတွေနဲ့ဆက်ဆံရေးရယ်ဆိုပြီးတော့ခွဲပြီးဆွေးနွေးရလိမ့်မယ်
ဘာဖြစ်လို့လဲဆိုတော့ဒီထက်နိုင်ငံရဲ့အာဏာပိုင်တွေကဒီအိမ်ကြီးချင်းဖြစ်နေတဲ့မြန်မာနိုင်ငံနဲ့ပတ်သက်လို့လုပ်ငန်းစဉ်တွေကိုခိုင်ခိုင်မာမာလုပ်ထားတာကတော့အတိအချလို့ပြောနိုင်ပါတော့။အဲ့ဒီလုပ်ငန်းစဉ်လို့ပြောရလို့ရှိရင်ထိုင်းနိုင်ငံကနယ်စပ်ကိုရောက်နေတဲ့ဒီမြန်မာဒုက္ခသည်တွေကိုကူညီဖို့အတွက်စစ်ကောင်စီနဲ့ဆွေးနွေးခဲ့တာကိုတရားဝင်ပြောဆိုခဲ့တာကလပိုင်းမှာရှိတယ်။ဒီဟာကိုလည်းလက်တွေ့အကောင့်ထဲပေါ်ဖို့ပြင်ဆင်နေတယ်လို့လည်းထည့်ဆွေးနွေးထားတယ်ပေါ့နော်။အခုကြပြန်တော့လေထိုင်းလွတ်တော်မှာဒီစစ်အာဏာရှင်ဆန့်ကျင်ရေးလုပ်နေတဲ့မြန်မာတိုက်ခိုက်မှုနဲ့ဆွေးနွေးပွဲကိုလွတ်ဆောင်ခဲ့တယ်။ဒါကဒီအာဏာသိမ်း3နှစ်ကျော်ကာလအတွင်းမှာတကယ်ကိုထူးခြားလာတဲ့တွေ့ဆုံမှုလို့တောင်မှပြောလို့ရတယ်ပေါ့နော်။ဒီနိုင်ငံရေးလေးလာတုံ့ပြန်သူတွေကစာချုပ်ညင်သူတွေကစလည်းတင်ပြထားကြတယ်ဒီကိစ္စ။အဲ့တော့အရှိမပြောထားတဲ့3ခုတည်းကဒီနောက်ဆုံးတစ်ခုကကျတော့မြန်မာနိုင်ငံသားပြည်သူတွေပေါ့။အဒီချင်းလေးကိုကြည့်မယ်ဆိုလို့ရှိရင်ဆိုင်းဆိုရကမြန်မာနိုင်ငံကပြည်သူတွေရဲ့စိတ်ကိုမဖြစ်မနေထည့်သွင်းပြီးတော့အကောင့်ထဲပေါ်လာတဲ့သဘောလို့ကျွန်မအနေနဲ့မြင်တယ်။ဒါဖြစ်လို့လဲဆိုလို့ရှိရင်မြန်မာနိုင်ငံကပြည်သူတွေရဲ့ဆက်အာဏာရှင်ဆန့်ကျင်ရေးစိတ်ဓာတ်နောက်ပြီးတော့ဒီမိုကရေစီကိုအခြေခံနဲ့ပါဝင်မှုအသေးချာဆက်ပြောနိုင်တာကသူ့နိုင်ငံရဲ့စီးပွားရေးလုပ်ငန်းတွေမှာဝင်ရောက်လုပ်ကိုင်နေတဲ့လုပ်သားပေါင်းကလေးသန်းလောက်ကအနည်းဆုံးရှိတယ်။ဒါတော့မှတရားဝင်ထုတ်ပြန်ထားတဲ့စီးပွားပေါ့နော်အဲ့တော့သူတို့နောက်မှပါလာတဲ့မိသားစုတွေရှိရယ်နောက်တခြားသောနီလန်တခြားသောအကြောင်းအရာကြောင့်ရောက်နေတဲ့သူတွေကလည်းတန်းရှိရှိနေတယ်အဲ့ဒီတန်းနဲ့ချီနေတဲ့အရေးအတွက်ရှိနေတဲ့ဒီနိုင်ငံထိုင်းနိုင်ငံကိုရောက်နေတဲ့မြန်မာပြည်သူတွေရဲ့စိတ်ကိုသူတို့ခိုင်မာမြင်တွေ့သွားတယ်လို့လည်းပြောနိုင်တယ်ပေါ့နော်ဒီတော့ဒီလူတွေနဲ့ဒီလက်ပတ်နေရတဲ့လုပ်ငန်းစဉ်လုပ်ငန်းခွင်တွေနောက်ဖြစ်လာနိုင်တဲ့အခြေအနေကြားမှာဘယ်လိုဆက်ဆံရေးကောင်းမွန်မလဲဆိုတာကိုဒီ2024နှစ်စကတည်းကစီမံချက်ချအကောင့်ထဲပေါ်လာတယ်လို့ယူဆလို့ရနိုင်တယ်အဲ့တော့ဒီစနေဝဲလုတ်လိုက်တာကဒီပြည်သူတွေနဲ့ဆက်ဆံရေးမှာတော့ပိုကောင်းလာနိုင်တဲ့အနေအထားကိုတွေ့ရတယ်ပေါ့နော်စစ်ကောင်စီဘက်ကတော့ဒီအရှိမပြောလို့နှစ်နိုင်ငံဆက်ဆံရေးကိုထိခိုက်စေရဆိုရွေးမြင့်တဲ့ကပ်ကွက်ဆောင်ဒီထက်နိုင်ငံရဲ့ဇာတိဝင်ကြီးဌာနကိုစာပို့ထားတာဖြစ်တဲ့အတွက်စောင့်တော့ကြည့်ရမယ်ဒါပေမဲ့လည်းအရန်တော့မတင်ပါဘူးဘာလို့လဲဆိုတော့ထိုင်းကအင်းကြီးချင်းနိုင်ငံဖြစ်တယ်လက်ရှိမှာဆိုရင်အရှိမပြောသလိုမြန်မာနိုင်ငံသားအများစုတွားရောက်ခို့လုံအလုံးလုံးနေတဲ့နိုင်ငံတစ်ခုဖြစ်နေတော့စစ်ကောင်စီဘက်ကလည်းသူ့ဘက်ပါအောင်တော့ဆွဲနေအောင်ပါပဲလို့မြင်မိပါတယ်ကျေးဇူးတင်ပါတယ်ရှင်။ဒီဆွေးနွေးပွဲမှာပေါ့နော်ထိုင်းလွတ်တော်တွေကလွတ်တော်ကိုယ်စားလှယ်အရေးအတွက်အများဆုံးပါတီဖြစ်တဲ့လူငယ်နိုင်ငံရေးသမားပိဋကဦးဆောင်တဲ့ဒီ MFP ပါတီကတော်တော်လေးတက်တက်ကြွပါဝင်လာလို့တွေ့ရတယ်။ဒီဆွေးနွေးပွဲဖြစ်မြောက်ဖို့ဆောင်ရွက်ခဲ့တဲ့ထိုင်းလွတ်တော်အမျိုးသားလုံခြုံရေးကော်မတီဥက္ကဋ္ဌကလည်းဒီဆွေးနွေးပွဲဟာမြန်မာနိုင်ငံပဋိပက္ခတွေငြင်းငြင်းချမ်းချမ်းနဲ့ဖြေရှင်းနိုင်ပြီးတော့ရေရှည်တည်တံ့အောင်လမ်းခင်းပေးတာလို့လည်းဘန်ကောက် Post ပြင်းစားကိုပြောခဲ့တာကိုတွေ့ရတယ်ပေါ့နော်ဆိုတော့မြန်မာစစ်တပ်နဲ့ရင်းနှီးရဲ့ဆက်ဆံရေးကိုသူတို့ထိန်းထားတဲ့ထိုင်းစစ်တပ်အနေနဲ့ကတော့လက်ဆောင်နေတဲ့သဘောမျိုးဖြစ်နေတယ်လို့ဝေဖန်တုံ့တက်မှုတွေကလည်းရှိနေတာဆိုတော့လေဒီဆွေးနွေးပွဲကြောင့်ပေါ့ထိုင်းနိုင်ငံရေးမှာကောရိုက်ခတ်မှုရှိနိုင်မလားပေါ့ဥတ္တောဆိုလာဆွေးနွေးပြပါအောင်ရှင်ကျွန်တော်ထင်တဲ့ဒီဥစ္စာတော့ move forward party ကထူးခြားတယ်ဗျသူတို့က majority ပေါ့အများစုနိုင်ထားတယ်ပီတာကိုရိုင်းလည်းလာတယ်ဆိုတော့ Ramsey ပေါ့ Ramsey ကတော့ဆိုတော့အမျိုးသားလုံခြုံရေးကော်မတီလွတ်တော်ကော်မတီရဲ့ဥက္ကဋ္ဌပါသူတို့တွေကတော့အများစုကတော့နိုင်ထားပေမဲ့လွတ်တော်တွေကကော်မတီအများစုလည်းနိုင်ထားတယ်နေရာတော်တော်များများနိုင်ပေမဲ့အဆိုးကတော့မဖြစ်ဘူးပေါ့နော်ဒါတော့အရင်စစ်အဆိုးရထားခဲ့တာအဲ့လိုပဲထိုင်းမှာအမြဲတမ်းစစ်တပ်သုံးခုရှိတယ်လို့ပြောကြတယ်သူကတော့ဟိုဘရင်ပါတဲ့တစုရဲ့စစ်တပ်ပါတဲ့တစုရဲ့နောက်ပိုင်းအရွေးကောက်ခံတစုရဲ့လို့ပြောကြတာပေါ့နော်အဲ့တော့စစ်တပ်ကလည်းအဲ့ကျွန်တော်တို့တော့လုံနေတဲ့အချိန်မှာပဲလွတ်တော်တဲ့မှာစီဝေးလုံနေတဲ့အချိန်မှာပဲရေတက်ကလည်းပုံမှန်ပြီးသွားနေတာပဲလေစစ်တက်ကလည်းစစ်တက်တူစစ်တက်ပေါ့မြန်မာစစ်တက်နဲ့ဆက်ဆံရင်သူကသက်ထိန်ထားတယ်နောက်တစ်ခုကလည်းအခုတက်လာတဲ့ဒီ move forward ရော MFP ပေါ့နော်နောက်ကျွန်တော်တို့အခုဟိုအစိုးရဖြစ်နေတဲ့ပါတီရောနှစ်ခုစလုံးကတော့စစ်အစိုးရအောက်ကထွက်လာတယ်အရင်တုန်းကတော့ဟိုထိုင်းရတယ်ဟိုတက်တန်းနှစ်ခုစလုံးကစစ်အစိုးရဖြစ်နေတာဟိုအရင်ဝန်ကြီးချုပ်ဟောင်းကနော်အဲ့တော့သူတို့ကလည်းအစိုးရအသစ်အနေနဲ့ဟိုမူဝါဒအသက်ဆိုတာကိုပြောထားတာကြာပြီဗျသူတို့ရုပ်ောက်ပွဲမှာတည်းကပြောထားတာမြန်မာနဲ့ပတ်သက်ရင်အားလုံးပါတဲ့ပတ်မနဲ့ကော်မတီတစ်ခုဖွဲ့မယ်လို့ပီတာအပါဝင်သူ့နိုင်ငံရေး move forward ပြောထားပြီးသားဗျအဲ့တော့သူတို့ကလည်းဒီကိစ္စကိုပြောလာတယ်နောက်တစ်ခုကလည်းဒုက္ခသည်တွေကိစ္စအခုဆိုရင်ဒါဟိုကျွန်တော်တို့တက်ချင်နေတူတက်ချင်နေလူ2000စကူညီမယ်ဆိုတာစဖြစ်လာတာပေါ့နော် humanitarian crisis အဲ့ဒါကလည်းထိုင်းနိုင်ငံရဲ့နေဆက်လုံခြုံရေးရောဆိုတော့တခြားပြဿနာမျိုးစုံရောစီးပွားရေးရောကူတန်ရဝဲပါသူကထိခိုက်လာလို့သူကပြောတာပေါ့အဲ့တော့ဆိုလိုတာထိုင်းစစ်တပ်ကတော့တိတ်မကြိုက်ပါဘူးငကိုတွေကသူတို့နဲ့ပဲဆက်ဆံမယ်ဒါပေမဲ့အခုအစ်စ်တက်လာတဲ့အစိုးရမှာတော့စစ်တပ်ရဲ့အခန်းကဏ္ဍဘယ်လိုတုံ့ပြန်မလဲဆိုတော့စောင့်ကြည့်ရမယ်ကျွန်တော်တင်တဲ့တိတ်အပြောင်းအလဲတော့ဖြစ်မှာမဟုတ်ဘူးအဲ့တော့ပီတာကိုတိုင် propose လုပ်တာစစ်တပ်ကောအတိုက်ခံရောဆိုတော့အမျိုးသားလုံခြုံရေးကောင်စီရောပါတဲ့ဝန်ကြီးချုပ်ကိုတိုင်ဦးဆောင်တဲ့ committee တရက်အဲ့လာနေပြီးတော့ဦးဆောင်မြန်မာရေးကိုကိုက်တယ်ပါလို့ propose လုပ်သွားပါတယ်အဲ့တော့ဆိုလိုတာအရင်တော့ကလို့စစ်တပ်ကယူပဲတသက်ဝန်ကြီးချုပ်ရောင်းကယူပဲတသက်မျိုးသားလုံခြုံရေးကောင်စီကပဲတသက်မဟုတ်ပဲ
ပူပေါင်းပါဝင်တဲ့ကော်မတီတရက်ကမြန်မာ issue ကိုကင်တယ်ပါလို့ propose လုပ်သွားတာတော်တော်လေးလက်တကျတယ်ကျွန်တော်ထင်တယ်ရှေ့ချောက်အတိုင်းဖြစ်ဖို့များပါတယ်ဒါပေမဲ့စစ်တပ်ကတိုင်းစစ်တပ်ကကြိုက်လားဆိုတော့မကြိုက်ပါဘူးသူကစစ်တပ်သူစစ်တပ်ဆက်ဆံရေးတော့ဆက်ထားမယ်ဒါပေမဲ့မလွန်ဆန်တဲ့နဲ့တခြားအကြောင်းတွေအများကြီးရှိတယ်လို့ပဲပြောပြရကြခင်ဗျာဟုတ်ကဲ့ပါရှင်အစည်းအဝေးတင်ပါတယ်ဆိုတော့အခုဒီမေးခွန်းကိုပဲကျွန်မမဆုမြတ်ကိုပေါ့နော်ဟိုနေထပ်ပြီးမေးချင်တာကဒီထိုင်းမတော်ရဲရာဒီဆွေးနွေးပွဲကြောင့်ထိုင်းမြန်မာဆက်ဆံရေးပြောင်းလဲတစ်ခုခုဖြစ်လာနိုင်တာပေါ့နော်ဘာလို့လဲဆိုတော့ပြီးခဲ့တဲ့ထိုင်းထရိတ်ကောက်ပွဲမှာပြည်သူလူထုရဲ့ထောက်ခံမှုအများဆုံးရခဲ့တဲ့ Move Forward Party ရာဒီမြန်မာနိုင်ငံနဲ့ပတ်သက်တဲ့သဘောထားထုတ်ပြန်ကြေညာတာတွေထွက်လာပြီးတဲ့နောက်ပိုင်းမှာမြန်မာနဲ့ထိုင်းနဲ့နိုင်ငံကြားဆက်ဆံရေးကိုပြန်လည်စဉ်းစားရလိမ့်မယ်ဆိုပြီးတော့ဒီဒုတိယဗိုလ်ချုပ်မှူးကြီးစိုးဝင်းကပြောတာကို Thai Enquirer သတင်းတစ်ပုဒ်မှာဖော်ပြခဲ့တယ်လေနော်။အခုလည်းဒီဆွေးနွေးပွဲမှာ Thai Attack Camp Party တွေကတက်တက်ကြွကြွပါဝင်လှုပ်ဆောင်လာဆိုတော့လေ။ဟုတ်ကဲ့။ဒါတော့ဒီအာနာသိန်းစစ်တပ်ကဒီ Thai စစ်တပ်နဲ့ဘယ်လိုသဘောတူညီမှုတွေဆွေးနွေးပြီးလှုပ်ဆောင်မလဲဆိုတာပါစောင့်ကြည့်ရတော့မယ့်အခြေအနေပေါ့နော်။ဘာဖြစ်လို့လဲဆိုရင်လက်ရှိစစ်အာနာသိန်းကာလဒါမကပဲနဲ့အရင်နှစ်ပေါင်းများစွာကလေးကမြန်မာနိုင်ငံရဲ့ကောင်းမွေဆိုးမွေတွေကိုအများဆုံးခံရတာကအင်းကြီးချင်းထိုင်းနိုင်ငံလိုပဲပြောရမလို့ဖြစ်နေတဲ့အခြေအနေပါအဲ့တော့အရင်နဲ့မတူတော့တဲ့အခြေအနေကိုထိုင်းစစ်တပ်ရောထိုင်းတိုက်ခိုက်ပါတီတွေကပါထည့်ပြီးစဉ်းစားမယ်လို့ခံမှန်းလို့ရနိုင်တယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်မြန်မာနိုင်ငံနဲ့ဒီထိုင်းနိုင်ငံနဲ့နိမိတ်တွေကိုပဲကြည့်ပြီးတော့မြင်လာတာတွေရှိရပါတော့။တိုင်းနာလက်လက်ကိုင်းအဖွဲ့အစည်းတွေဖြစ်တဲ့ကရင်မျိုးသားစည်းရုံး KNU ကအစောကတည်းကဆက်အနာရှင်ကိုဒေါ်လာခဲ့တဲ့အဖွဲ့အစည်းဖြစ်တဲ့လက်ရှိဒီ2024နှစ်လကြာအတွင်းမှာကြည့်လို့ရှိရင် KNU အပြင် BGF ကလည်းဗက်ဒစိတ်ပြောင်းလိုက်သလိုဒီစစ်တပ်ရဲ့အထောက်အပံ့ကိုမယူတော့ဘူးလို့တရားဝင်ထုတ်ပြန်ကြေညာလာတယ်။နောက်ပြီးတော့မွန်ဘက်ကိုကြည့်ရင်မွန်ဒီတစ်ပါတီဆိုရင်လည်းခွဲထွက်ပြီးရက်တည်လာတယ်ပေါ့နော်အဲ့တော့ကရင်နီကတော့တိတိတသာရက်တည်ချက်ရှိသေးတာအာဒီလောက်ကိုပဲကြည့်မယ်ဆိုလို့ရှင်တော့ထိုင်းနဲ့နည်းနည်းလေးထိစပ်နေတဲ့အဲ့ဒီ EU area တွေမှာစစ်တပ်ရဲ့နည်းနည်းစိုးမိုးမှုတွေကမရှိသလောက်ဖြစ်သွားပြီဒါကိုထိုင်းစစ်တပ်ကလည်းနိုင်စင်နဲ့အများတော့အချက်လက်တွေရနေပါတယ်အဲ့တော့နှစ်နိုင်ငံနည်းနည်းလေးအေးချမ်းတရားရေးနဲ့ဥနာကုန်စည်စည်ရေးပဲဖြစ်ဖြစ်ပေါ့နော်ဒါမှမဟုတ်ရှင်အရှိမပြောခဲ့တဲ့အမျိုးသားလုံခြုံရေးလိုပဲပြောပြောနောက်ထိုင်းစစ်တပ်ရောဒီအတိုက်ခံအုပ်စုမကပဲနဲ့အတွက်တော်အမတ်ဒီအားလုံးကပါဒီချက်ကိုချက်တွေးချက်ဆင်းနေဖို့လိုအပ်နေတာကိုလက်ခံတဲ့သဘောထားရှိလို့ဒီလိုတွေ့ဆုံပွဲကဖြစ်လာတာဖြစ်နေ။နောက်ဒီတွေ့ဆုံပွဲကလည်းပထမခြေလှမ်းလို့ပြောနိုင်တယ်ပေါ့နော်။အဲ့တော့နောက်ပိုင်းမှာဆိုရင်တော့ဒီလူသားချင်းစာနာမှုအကူအညီကိုရှေ့မှာပြောခဲ့တဲ့ဒီနေမြေစိုးမိုးထားတဲ့ EAO ဒေတာတာဝန်ရှိသူတွေကတစင်ချိတ်ဆက်ဆောင်ရွက်လာနိုင်မလားဆိုတာကလည်းကျွန်တော်တို့စောင့်ကြည့်ရမယ်အနေထားပါ။အဲဒီတော့ခြုံကြည့်မယ်ဆိုလို့ရှိရင်တော့ဒီထိုင်းနိုင်ငံရဲ့ဆက်ဆံရေးကဒီနှစ်ဥပိုင်းကစပြီးတော့ပြည်သူတွေပေါ်ဗဟိုပြုတဲ့ဆက်ဆံရေးကိုဥတည်လာသလားဆိုတာကိုကျွန်တော်တို့ကပြန်ပြီးတော့သုံးသပ်ရမယ်အနေထားလို့ပဲပြောချင်ပါတယ်။ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်။ကျွန်တော်ဥတိုးဆော်လည်းလို့ပြန်ပြီးတော့အလှည့်ပေးပါရစေ။အထိုင်းလက်တော်အနေနဲ့ပေါ့ဒီဆွေးနွေးပွဲကိုထိုင်းနိုင်ငံရဲ့တမယိုးကျအချုပ်အခြာအာဏာလုံခြုံရေးဆိုတာထက် Human Security လူသားလုံခြုံမှုကိုဆောင်ပေးလှုပ်ဆောင်နေရလို့ဆိုနိုင်မယ်ထင်တယ်။ဆိုတော့စစောအရှိမပြောခဲ့ကြဘူးလို့ပဲ။အမှန်တကယ်လည်းစစ်ကောင်စီအာဏာသိမ်းခဲ့တဲ့၃နှစ်တာကာလရဲမှာထိုင်းနိုင်ငံအနေနဲ့ရိုက်ခတ်မှုမျိုးစုံတို့ရင်ဆိုင်နေရတာလीနော်။နောက်ပြီးတော့ဒီစစ်ကောင်စီကလည်းအာဆီယံအဖွဲ့ဝင်နိုင်ငံတွေအနေနဲ့မြန်မာအရေးကိုဆွတ်ဖက်တဲ့ပုံစံမျိုးဆိုရင်အငြင်းရန်ကန့်ကွက်လေးရှိတယ်။ဒီတော့ထိုင်းနိုင်ငံရေးသမားတွေအနေနဲ့မြန်မာပဋိပက္ခအပေါ်ပြေးလည်စေခြင်းနဲ့ဆန္ဒနဲ့အခုလိုဆွေးနွေးပွဲတွေဘလို့ပဲလုပ်လို့လက်တွေ့အကောင့်ထဲပေါ်တဲ့နေရာမှာဒီထိုင်းစစ်တပ်ရဲ့သဘောတူညီမှုမရှိဘဲနဲ့ပေါ့နော်အောင်မြင်မှုရနိုင်မှာမလားဥတို့ဆိုလည်းဘယ်လိုမျိုးများတုံ့တက်ချင်မှာရှင်ကျွန်တော်ထင်တာတော့ဟိုထိုင်းမှာလည်းစစ်တပ်ရဲ့ဘောင်ကတော့ကျင်းတော့ပါပြီစစ်အစိုးရအရင်တော့ပရာယုပေါ့နော်ပုံချုပ်ကြီးပရာယုကသူ့ရဲ့အစိုးရတပ်တန်းနှစ်ခုပြီးသွားပြီသူ့တပ်တန်းနှစ်ခုစလုံးမှာတော့စစ်တပ်ရဲ့အခမ်းအနားရန်ကြီးတာပေါ့နော်အဲ့တော့သူကတော့စစ်တပ်တူစစ်တပ်ဆိုတော့လည်းဟိုအာမီတူအာမီဆက်ဆိုင်ပဲထားခဲ့တာအဲ့ကဏ္ဍကျွန်တော်ထင်တယ်ပြောင်းသွားပြီဗျနောက်တစ်ခုကလည်းဆိုတော့ပီတာတို့အလကားနေနေတော့အားလုံးပါတယ်နော်ဆိုတော့ပြောတယ်စစ်တပ်ကဟိုနိုင်ငံခြားရေးဝန်ကြီးရောဟိုနေရော National Security Council ရောဝန်ကြီးတော်ရောပါတယ်ဟာဆိုတာပိုလက်တွေ့ကြလိမ့်မယ်နောက်တစ်ခုကလည်းဟိုသူတို့ဆိုတော့ပြောတယ်ဆိုတော့မဆုမြတ်ပြောသွားသလိုထိုင်းနိုင်ငံနဲ့မြန်မာနယ်နိမိတ်ကီလိုမီတာ2400လောက်2040လောက်ရှိပါတယ်ကီလိုမီတာအဲ့တစ်ချောက်လုံးမှာရှိတာကရင်ရဲ့ကရင်နီရဲ့ရှမ်းရဲ့အဲ့တုန်းက SSC လည်းပါတယ်ဗျအဲ့ဒါနယ်စပ်ထိစပ်နေမြေတွေအခုကရင်နီကလည်းတွက်နေလွတ်လွတ်လပ်နေတင်ညာထားတယ်တကယ်တော့ကရင်ကလည်း KNU ကလည်းနေမြအများစုစုံမှုထားတယ်အဲ့လိုပဲ SSC ကလည်းတွက်နေစုံမှုထားတယ်ပေါ့နော်ထိုင်းရဲ့နေဆက်တစ်လျှောက်ကခဏနေပြောင်းလဲလာတဲ့ဆိုတော့ထိုင်းစစ်တပ်ကပိုသိပါတယ်ဘာလို့အဲ့နေဆက်တစ်လျှောက်ကိုတာဝန်ယူတာထိုင်းစစ်တပ်ကတာဝန်ယူထားတာထိုင်းမှာဆိုရင် Narinzon 3လို့ခေါ်ပါတယ်နေကြားဆောင်တပ်ပေါ့ဗျာနေဆက်ကိုအများရန်ကင်ခဲ့တာအဲ့တော့သူတို့ကိုယ်တိုင်ကခဏနေမြန်အရင်တော့ကလို့ဟိုးနေပြည်တော်လှမ်းအုပ်ချုပ်တာမဟုတ်ပဲဒီဘက်ကလူတွေကဟိုတရုတ်နေဆက်မှာလို့အဲ့လိုပဲအခုအေအေဖြစ်နေလို့ဟိုအိန္ဒိယနယ်စပ်မှာလို့ဒီဘက်ကလွတ်လပ်လိုက်ဘယ်လိုဆက်ဆံမလဲဆိုတာ
ကျွန်တော်ထင်ပါတယ်သူတို့တွေမျက်စိမပြတ်စောင့်ကြည့်နေတာပါအဲ့တော့ထိုင်းစစ်တပ်ရဲ့အခမ်းအနားအရင်လောက်ဟိုအများတန်းဥစားမှုကလည်းတိတ်တော့မပါတော့ကြလို့သူတို့လည်းနားလဲပါတယ်ဆောင်းပြောသလိုကြိုက်တော့မကြိုက်ဘူးဒါပေမဲ့အစ်စ်ပေါ်လာတဲ့ကျွန်တော်တို့ပြောတဲ့ stakeholder ပေါ့နော်တကယ်တမ်းဟိုကရင်နီဆိုလဲ IEC ကိုသူတို့ဆက်ဆံရတော့မှာပေါ့လေအဲ့လိုပဲ KNU ကလည်းသူတို့အတိုင်းအတာတစ်ခုတည်းနိုင်မြေစုံမှုတော်တော်ဖြစ်လာတယ်အဲ့ဒါတွေကိုသူတို့တကြတွက်ပြီးမှလောက်တာပါဒါပေမဲ့စစ်တပ်ကကြီးပဲဥဆောင်တဲ့ engagement တော့မဟုတ်တော့ဘူးဒီဆက်ဆံမှုတော့မဟုတ်တော့တခြားအခုဆို move forward party လည်းပါလာပြီနိုင်ငံခြားရေးကလည်းပါလာပြီအရင်တော့လည်းမူမရှိပါဘူးထိုင်းမှာနိုင်ငံမြန်မာပေါ်ထားတဲ့နိုင်ငံခြားရေးမူဆိုတာတော်တော်ပြောရခက်တာဒါပေမဲ့အခုတော့ပြောင်းလဲလာတဲ့အခြေအနေနဲ့အညီကြိုက်လို့လိုက်လို့တယ်လို့ပဲပြောပြရစေဒါပေမဲ့ထိုင်းစစ်တပ်ရဲ့အခမ်းအနားလည်းနည်းနည်းလေးလည်းပြန်ကျုံသွားတာလည်းပါတော့တခြား player တွေကိုလည်းအတိအမှတ်ပြုလာရတဲ့ကဏ္ဍလို့ပဲကျွန်တော်သုံးသပ်ပြရစေဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင့်အရင်ထိုင်းအစိုးရလက်ထက်တွေတော့ကထိုင်းအစိုးရကအာဏာသိမ်းစစ်ကောင်စီနဲ့ပဲဓာတ်ရိုက်ထိတွေ့ဆက်ဆံတာမျိုးရှိခဲ့တယ်ဒါပေမဲ့အခုနောက်ပိုင်းမှာရွှေကောက်ပွဲနဲ့တက်လာတဲ့ထိုင်းအစိုးရတက်လက်ထက်မှာကြတော့စစ်ကောင်စီကိုစန့်ကျင်တဲ့အင်အားစုတွေနဲ့တွယ်ဝိုင်းဆက်ဆံမှုတွေရှိလာတယ်ဒါပေမဲ့တစ်ဖက်မှာကြတော့လေဒီဆွေးနွေးပွဲက NUG ရဲ့ပူးပေါင်းပါဝင်မှုအပေါ်ပေါ့နော်ဟိုအားမရတဲ့ဝေဖန်မှုတွေရှိနေတာကိုလည်းတွေ့နေရတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့မဆုံးမြတ်ဘယ်လိုမျိုးများမှတ်ချက်ပေးချင်ပါကလေးရှင့်ဆိုတော့အခုဆွေးနွေးပွဲမှာမဟုတ်ဘူးပေါ့နော်လက်ရှိကာလမှာတော့အများဆုံးဟိုဖြစ်လေရှိတဲ့ကိစ္စပါပဲ NUG လို့သက်ကလုံးပါတာနဲ့နေအမလို့အမညာဖြစ်တာတွေကတဆင့်ဒီပေါက်ပွားလာတဲ့ဝေဖန်မှုတွေကအများအားဖြစ်ပေါ်နေတာပါအဲ့တော့ဘာဖြစ်လို့လဲဆိုရင် NUG ကအနာသိမ်းပြီးနောက်မှာပေါ်လာတဲ့ဒီခြားကာလအစိုးရဖြစ်တာကြောင့်ကိုအများကြီးမျှော်လင့်ထားကြတယ်ပေါ့နော်အဲ့တော့ဒီလူတွေရဲ့အားကိုးနိုင်တဲ့အဖွဲ့အစည်းတစ်ခုဖြစ်အစိုးရတည်းရဲ့အဖြစ်မြင်စင်တဲ့အခြေအနေသာဒီ new dollar ရင်းမှာတည်တာတော့နေပါတော့အဲဒါပေမဲ့ဒီနိုင်ငံတကာဆက်ဆံရေးကိုဦးစားပေးဆောင်ရွက်နေတဲ့ NUG အနေနဲ့ကလည်းထိုင်းနိုင်ငံနဲ့ချိတ်ဆက်လို့တောင်းပန်ပိုင်းမျိုးမှာအများမြင်တာတဲ့သတင်းတွေကျွန်တော်တို့ကြားသိရတာကလည်းနေပါတယ်လို့ယူဆချက်ပုံရတယ်အဲဒါကိုကြည့်မယ်ဆိုလို့ရှိရင်တစ်ဖက်ကတွေးနိုင်တာက NUG ဟာထိုင်းနိုင်ငံနဲ့ချိတ်ဆက်ဆွေးနွေးလုပ်ကိုင်နိုင်ပြီးမှာသူကိုယ်တိုင်ထက်အခြားသောဈာကန်အဖွဲ့အစည်းတွေနဲ့များပူးပေါင်းလှုပ်ဆောင်နေသလားဆိုတာမျိုးပေါ့အဲဘာဖြစ်လို့လဲဆိုရင် NUG ကဒီကရင်နီနဲ့အတိုင်းလာတကူဒီပူပေါင်းလှောက်ဆောင်နေတာကိုမြင်ရတယ်။ KNU နဲ့လည်းဒီလိုပဲဆိုတော့ဒီအဖွဲ့အစည်းတွေအနေနဲ့ကလည်းမြန်မာဒုက္ခသည်တွေအရေးမှာဒီချိတ်ဆက်လှောက်ဆောင်ခဲ့ကြတာတွေရှိတယ်ဆိုတော့ကဆက်သွယ်ဆောင်ရွက်နေတာတွေရှိနိုင်ပါတယ်။ဒါကတော့ကျွန်မတယောက်တည်းအမြင်ပါเนาะ။နောက်တစ်ခုကတော့ဒီပြီးခဲ့တဲ့3နှစ်တာကာလလုံးမှာထိုင်းဆိုရကအထူးသဖြင့်ဒီစစ်တပ်လွှမ်းမိုးတဲ့ထိုင်းဆိုရဟာမြန်မာစစ်တပ်ရဲ့လှောက်ဆောင်မှုကိုစောင့်ကြည့်ခဲ့တာမှာဒီရှင်းလဲလျှောက်တာပြားလဲဆွဲတာအခြေအနေလိုမျိုးနဲ့ယက်တည်ခဲ့တာကိုချော်ချလိုက်တယ်လို့လည်းယူဆမိတယ်ပေါ့နော်အဲ့တော့ဒီအချိန်မှာဒီအတိုက်ခံအုပ်စုဖြစ်လာတဲ့အဖွဲ့တွေနဲ့တွေ့ဆုံဆွေးနွေးမှုနဲ့အစပြုလာတယ်လို့ယူဆရတယ်။ဒါပေမဲ့လက်ရှိမှာဒီစစ်တပ်ရဲ့စင့်ကျင်ဘက်အတီးဒီယက်ကြည့်နေတဲ့ဒီ NUG ဆိုတဲ့စကားလုံးကိုပေါ်ပေါ်ထင်ထင်ပြောဖို့ကအချိန်မတန်သေးတာလားဆိုတာလည်းစဉ်းစားရရှိတယ်ပေါ့နော်။ဘယ်လိုအချိန်လဲဆိုတာကတော့ကျွန်တော်တို့ပြောဖို့ခက်တယ်။ဒါပေမဲ့ပြီးခဲ့တဲ့ဒီလွတ်တော်တွင်တွေ့ဆုံဆွေးနွေးမှုကိုကြည့်မယ်ဆိုလို့ရှင်တော့မြန်မာမီဒီယာအချင်းချင်းကဆလို့ပေါ့နော်ဒီចောင်းသားကောင်းဆောင်တွေရော NUG ကိုယ်စားလှယ်တွေရောနောက်စီးပွားရေးအတိုင်ပင်ခံဒီရှောင်းတာနယ်ကဆလို့မြန်မာရေးဆောင်ရွက်နေတဲ့နိုင်ငံတကာကိုယ်စားလှယ်တွေပါပါဝင်တာကတော့ဒါကောင်းမွန်တဲ့ရလဒ်တစ်ခုလို့ပဲကျွန်မကတော့ဆွေးနွေးချင်ပါတယ်ဟုတ်ပါရှင့်ကျေးဇူးတင်ပါတယ်။ထိုင်းအစိုးရရဲ့မကြခင်အကောင့်ထဲပေါ်ပို့ရှိတဲ့လူသားချင်းစာနာမှုအကူအညီပေးရေးမှာစစ်ကောင်စီကတဆင့်ပေးဖို့ဆန္ဒရှိနေရတဲ့ပတ်သက်လို့ပေါ့။အခုဒီဆွေးနွေးပွဲကိုတက်ရောက်သူတွေကဒီစစ်ကောင်စီကချုပ်ကန့်ထားတဲ့မြန်မာနိုင်ငံချက်ချင်းဤအသင်းကိုလို့လက်အောက်ခံအဖွဲ့အစည်းတွေကတဆင့်ပေးမဲ့ကိစ္စကိုဆန့်ကျင်နေပေါ့နော်။ပြီးတော့ဒီ NUG နောက်တိုင်းရင်းသားအဖွဲ့တွေနောက်လူလူအခြေပြုအဖွဲ့တွေကလည်းတဆင့်ဓာတ်ရိုက်ပေးဖို့နဲ့အဆိုပြုလာရရှိတယ်လို့သိရတယ်။ဆိုတော့လေဥတော်ဆိုလေဒီဆွေးနွေးပွဲကထွက်ပေါ်လာတဲ့အတန်တွေကြောင့်ပေါ့ခိုင်းအစိုးရရဲ့အဲ့ဒီလူသားချင်းစာနာမှုအကူအညီလမ်းကြောင်းကဟိုပြောင်းသွားတာမျိုးပြောင်းလဲနေရှိမလားပေါ့နော်။ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးများတောင်းသက်ချင်လဲ။အခုပထမတည်ထားတဲ့သူတို့ပနာမဟိုဟိုသူတို့ red cross to red cross ပေါ့ဗျာဒီဘက်ကကျွန်တော်တို့ထိုင်းချက်ချင်းနေနဲ့မြန်မာချက်ချင်းနေအဲ့ဒါတော့ပြောင်းသွားမှာမဟုတ်ပါဘူးဘာလို့လဲအဲ့ဒါအခုတော့စရောက်နေပြီလေသူကတော့ဒါပေမဲ့ scale ကသေးပါတယ်လူ2000စာပဲ pilot အနေနဲ့လောက်တာဒါကလည်းထိုင်းနိုင်ငံရဲ့ဝန်ကြီးနဲ့ဗမာနိုင်ငံရဲ့ဝန်ကြီးတရုတ်မှဆွေးနွေးပြီးဖြစ်လာတဲ့ဟာအဲ့ဒါတော့ပြောင်းသွားမှာမဟုတ်ဘူးဒါပေမဲ့ဒီကျွန်တော်တို့ထိုင်းပါလီမန်ထဲမှာဆွေးနွေးမှာနောက် UN လည်းပါတယ်နော် UN ရဲ့ကျွန်တော်တို့ Twin Andrew ဆိုတာအထူးကိုယ်စားလှယ် special rapporteur လည်းပါပါတယ် UN ကိုယ်တိုင်လည်းအကိစ္စတွေပြောတယ်သူက humanitarian မှာသူကရည်ရွယ်ချက်တွေရှိပါတယ် principle မှာသူတပြင်းတော့ impartiality ပေါ့သူကဘက်မပါဘူးနိုင်ငံရေးမပါဘူးလူသားချင်းစာနာမှုပဲပေးရမယ်အဲ့လိုပဲ do no harm ဆိုတာဟိုဒီရဲ့အကူအညီကြောင့်တရားရုံးကိုမထိခိုက်ရဘူးအဲ့ထဲမှာဟိုဒလော့ဇေကမြန်မာချက်ချင်းတွေကလာယူမဲ့ဒုက္ခသည်တွေရဲ့ကိုယ်ရေးအချက်အလက်ကောက်မယ်ဆိုတာတွေကလည်းပါနေသေးတော့လေအဲ့တော့ပထမဟာကိုတော့ပြောင်းသွားမယ်မထင်ဘူးဒါပေမဲ့နောက်ထပ် track 1.5တို့
truck 1.2 လို့ဖြစ်လာနိုင်တယ်နောက်ထပ်အစောကပြောတဲ့ cross border aid ပေါ့နော်ဒီလိုမျိုးစစ်ကောင်စီကတဆင့်မသွားပဲတကယ်ကိုလက်တွေ့ဟိုတိုင်းရင်းသားလူမျိုးစုတွေရဲ့ civil society တွေဒါမှမဟုတ်အဲ့မှာရှိတဲ့သက်ဆိုင်ရာနိုင်ငံထိန်းချုပ်ထားတဲ့လူတွေကနေတဆင့်သွားဖို့ကိစ္စတွေကြကြပြန့်ပြန့်ထပ်ပေါ်လာတယ်အဲ့တော့ဒီဥစ္စာဒီပထမတည်ထားတဲ့ဟာကိုတော့ကျွန်တော်တို့ပြောင်းသွားဖို့မပြောင်းမှာမဟုတ်ပါဘူးအဲ့တိုင်းမှာပဲဒါပေမဲ့နောက်ထပ်နီလန်းအသစ်ဒီအရင်မဲ့တခုတည်းမဟုတ် no one bus way ပေါ့ဗျာ many other bus way တွေပေါ်လာတယ်နောက်တစ်ခုကတော့ဒီကဆွေးနွေးချက်တွေကဒါဟိုနေ့မှ move forward လို့ဆိုတဲ့အတိုက်ခံမှာအတိုက်ခံဖြစ်တော့အစိုးရကိုလည်းပြန်ပြီးတော့သူတို့တွေးရှိချက်တွေကိုပြန်တင်ပြအောင်မယ်အဲ့တော့ဆိုလိုတာကတော့လူသားချင်းစာနာမှုနဲ့ပတ်သက်တဲ့နောက်ဆက်တွဲတွေအများကြီးဖြစ်လာလိမ့်မယ်သူတို့စဉ်းစားတာတော့ဒီ네ဇက်သူနဲ့ထိဆက်တဲ့ဆိုရပြောတဲ့ဟိုဟို2040 ကီလိုမီတာဘော်ဒါတွေမဟုတ်တော့ဘူးတခြားလိုအပ်နေတဲ့ဒီကတစင်စကိုင်းမကွေးအိုက်ဘက်တွေကိုပါပါတဲ့ကျေပြန့်တဲ့ humanitarian corridor ပေါ့လူသားချင်းစာနာမှု corridor ကြီးစဉ်ကြိုင်ကြီးတစ်ခုတော့ဖြစ်ဖို့ဆိုတော့အစတွေလည်းရနိုင်လာတာပေါ့နော်အဲ့ဒါကြောင့်မလို့တော့အရင်မူလဟာကိုတော့ကျွန်တော်ပြောင်းသွားမယ်မတင်ဘူးထိုင်းမှာသူတို့စကားလုံးရှိပါတယ်မျက်နှာမပြတ်ကြီးပေါ့သူတို့ဒါဟိုနည်းနဲ့ပမာရဲ့စစ်ကောင်စီရဲ့နိုင်ငံရေးဝန်ကြီးနဲ့သူတို့ပြောတာဆိုတာဒါတွေပဲစစ်တပ်ကလည်းအဲ့လိုလက်ခံထားပြီးသားတော့ပြောင်းမှာမဟုတ်ပေမဲ့တခြားဒီတဲ့ပို့ပြီးတော့ innovative ပေါ့နော်ပို့ပြီးတော့ sensitive တီထွင်တဲ့ engagement တွေဖြစ်လာနိုင်တယ်ဒီနောက်ဆက်တွဲတွေအများကြီးစိတ်ဝင်စားစရာဖြစ်နိုင်တယ်အဲ့ဒါတွေကိုလည်းကျွန်တော်တို့စောင့်ကြည့်နေပါလေတကယ်လည်းဖြစ်သင့်ပါတယ်အခုဥစားတော့နော်ကျွန်တော်တို့ဟိုနိုင်ငံရေးနဲ့တည်ငြိမ်ရေးကိုပေးထားပြီးတော့တကယ်အကူအညီလိုနေတဲ့လူတွေရဲ့ဘဝတွေကိုဘယ်လိုမျိုးနည်းများကျေလို့ရနိုင်မလဲပေါ့အဲ့လိုသဘောစီဝေးတစ်ခုမှာအရင်နိုင်ငံကြီးဌာနတရားကျွန်တော်ဗာပြောဆိုငါတို့နည်းနည်းမှားသွားလားမသိဘူးပေါ့ဒီကနေထိုင်းနေဆက်မှာသွားပုံထားပြီးတော့ကိုယ့်အမှုပဲဒီဟာကိုယူသိနေတဲ့လူတွေလာယူလိုက်လို့ပြောလိုက်ရင်တော့မကောင်းမလားမသိဘူးပေါ့အခုတော့နည်းနည်းကျွန်သွားပြီလားဆိုတော့စဉ်းစားချက်တွေဖြစ်လာတယ်ပေါ့နော်ဆိုလိုတာကတော့နောက်ထပ်ပို့ပြီးတော့စိတ်ဝင်စားစရာကောင်းတဲ့ engagement ဖြစ်နိုင်ပါတယ်လူသားချင်းကူညီမှုမှာဒါပေမဲ့သူ principle အတိုင်းတော့ဖြစ်တဲ့နဲ့ဆောရံပြောတဲ့ impartiality ပေါ့နော်လူသားချင်းစာနာမှုကိုနိုင်ငံရေးမပါပါနဲ့ရိုးရိုးတန်တန်အကူအညီလိုတဲ့လူကိုကူညီပါအဲ့ဒါနိုင်ငံရေးပိုင်းတော့ပြဿနာရှိတယ်လို့ပဲပြောပြရစီဗျာဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်တို့ဒီနေ့ဆွေးနွေးခဲ့တဲ့ time တော်တွေကဆွေးနွေးဝင်နဲ့ပတ်သက်လို့ပေါ့နော်ဆိုတော့ဟိုအနှစ်ချုပ်ဆက်ဆက်ပြီးတော့ဗမာဆွေးနွေးကျင်တာရှိလဲမစိညာတာရှိဆွေးနွေးပါအောင်ရှင်ဟုတ်ဖြစ်ပြောရမယ်ဆိုရင်တော့ဒီမြန်မာဒီမိုကရေစီအရေးမှာပဲဖြစ်ဖြစ်ဒီအိမ်ကြီးချင်းနိုင်ငံရဲ့ပါဝင်မှုလို့ပဲပြောပြောပါတော့ဒီမိုကရေစီအရေးရဲ့အရာပါတဲ့ခြေလှမ်းတစ်လို့ပဲဆိုဆိုဒီစနေဘွဲကတော့အပေါင်းရလက်ထွက်တဲ့အခြေအနေလို့ပဲပြောချင်တယ်အဲ့တော့ Tyler တော့အမျိုးသားလူစည်းကောမဒီဥက္ကဋ္ဌကလည်းဒီစနေဘွဲကမြန်မာနိုင်ငံပြည်ပခါတွေကိုငြင်းငြင်းဆက်ဆက်နဲ့ဖြည့်ရှင်းနိုင်ပြီးရေရှည်တည်တက်အောင်လမ်းခင်းပေးတာလို့ဘန်ကောက်ပို့သတင်းစာကိုပြောခဲ့တာကိုချီးရင်နှစ်ဖက်စလုံးကလက်ခံတဲ့ခြေလှမ်းကောင်းတစ်ခုလို့ပြောနိုင်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုရင်မြန်မာနိုင်ငံကဒီတော်လှန်ရေးအလုံဆိုတဲ့အချိန်ကာလမှာခဏအသီးသီးကိုပြန်လဲထူထောင်ရမယ့်အခြေအနေအဒီအခြေအနေကိုခရီးတွင်မှုကအိနီးချင်းနိုင်ငံအနေနဲ့ချိတ်ဆက်လောက်ဆောင်ရမှာတွေကအခုကတည်းကပြင်ဆင်ထားရမှာပြီးတော့လောက်ကင်နိုင်မှုအတွက်ကအရေးကြီးတယ်ပေါ့နော်အဲ့တော့ပြောချင်တာကတော့အိနီးချင်းနိုင်ငံရဲ့လွတ်တော်တဲ့အထိရောက်လာတဲ့ဒီတွေ့ဆုံဆွေးနွေးမှုတွေကဆရာနာသိန်းခံထားရတဲ့မြန်မာနိုင်ငံရဲ့အခြေလမ်းတချို့လို့ပဲမြင်နေတယ်။တပြေးပြေးနဲ့ဒီလိုတွေ့ဆုံမှုကနေပြီးတော့ဒီစီးပွားရေးပဲဖြစ်ဖြစ်ပညာရေးပဲဖြစ်ဖြစ်ရှိမှပြောခဲ့တဲ့ဒီလူသားချင်းစာနာမှုအထောက်အထားတွေအချိန်ကြီးရောက်ဖို့ပဲဖြစ်ဖြစ်နောက်ဆုံးပြောရလို့ရှိရင်နှစ်နိုင်ငံနဲ့နိမိတ်ဒီအေဆေးရေးကတစ်ဆင့်တစ်နိုင်ငံလုံးငင်းငင်းဆက်ဆက်ဒီခြေလှမ်းမှုအတွက်ကိုလိုအပ်တယ်ပေါ့နော်။ဒါကြောင့်ဒီလိုဆွေးနွေးမှုတွေနောက်ချိတ်ဆက်လုပ်ဆောင်မှုတွေကဒီ2024အခုနှစ်ကူကစလို့ဒီနှစ်ကောင်ဒီခြေပေါ့နော်။နောက်ပိုင်းအနာဂတ်ခြေကိုအသက်ဝင်ဖို့လိုအပ်မယ်လို့ပဲပြောချင်ပါတယ်။ဟုတ်ကဲ့ပါရှင်။ကျေးဇူးတင်ပါတယ်။ဆိုတော့ဒီကနေ့ဆွေးနွေးပွဲအတွက်အချိန်ပေးခဲ့ကြတဲ့ဦးတိုးစောလက်ကိုမဆင်ရောကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်ဗျ။